Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ကျွန်တော်ဒီတစ်ခေါက်သင်ခန်းစာမှာ Python ရဲ့ data type တွေတဲ့ဟာ number အုပ်စုကိုကျွန်တော်ပြခဲ့ Okay ဒီတစ်ခေါက်မှာကျွန်တော် sequential အကြောင်းကိုသွားမယ်ဟုတ်လား sequential ဆိုတော့ကျွန်တော်တို့ character array data တွေ array အတန်းလိုက်တိမ်နိုင်တဲ့ data type အမျိုးအစားကိုပြောတာဟုတ်လားပုံမှန်ဆိုရင်ကျွန်တော်တို့ဒီ a = 3ဆိုရင် a ဆိုတဲ့ data type ကို3ဆိုတာတစ်ခုပဲထည့်လို့ရတစ်ခုတည်းပဲတစ်ခါတည်းထည့်လို့ရဟုတ်နော်ဟိုလှည့်ပြီးတော့ထည့်လို့ရတယ်တစ်ခါထည့်ရင်တစ်ချိန်ထည့်ရင်တစ်ခါပဲထည့်လို့ရOkay မလားတစ်မျိုးပဲထည့်လို့ရ Okay ဒီကမှကြာလို့မဟုတ် sequential ဆိုတာတစ်ခါတည်းအမျိုးလိုက်အများကြီးအမျိုးစုံကြိုက်သလို variable name တစ်ခုတည်းမှာ data တွေအများကြီးပြိုင်လို့ပါလို့ရတယ်သိမ်းလို့ရတယ်လို့ရေပုံအားဖြင့်လည်းမှတ်ထား Okay ကဲဒီ list တွေ array တွေအကြောင်းသွားမယ်ဒါဒီတို့တခြား programming language တွေနဲ့တွေ့ရမယ်ဆိုရင် array သဘောတရားပဲ Okay မလားကဲကြည့်မယ်ကျွန်တော်အဲ့ကောင်နမူနာပြဖို့တဲ့ string ကိုရင်သွားမယ် string ဒီပင်လင်ပါတယ်ဆိုကားလိုက်တာ array တစ်မျိုးပဲဟုတ်ပြီနော်ကဲဆိုတော့ -str လို့ပေးလိုက်-str equal ကဲကျွန်တော်ဒီ string မှာ3မျိုးရှိတယ် single quotation ရယ် double quotation ရယ် triple quotation ဒီမှာကြည့်ကျွန်တော်ဒီဘက်ကဒါဆိုရင် single quotation ဟုတ်ပြီနောက်တစ်ခု -str shift double quotation ဟုတ်နော် single quotation double quotation နောက်တစ်ခု -str ဘာထည့်မလဲကျွန်တော်ပြင်ပြမလား triple quotation မှာကျွန်တော်တို့ဒီမှာဒီဘက်က I quotation ကိုပဲသုံးခါနေအဲ့ဒါကိုပဲဘာလို့ခေါ်မလဲ triple quotation ကိုတာဟုတ်နော် triple quotation အဖွင့်အပိတ် double quotation အဖွင့်အပိတ်ဆိုပြီးတော့အခြေခံအပြင်၃မျိုးရှိတယ်ဘာတွေထူးလဲကြည့်မယ်ကျွန်တော် string ကိုသိပြီးတော့ဘာထည့်ရမလဲစဉ်းစားအောင်ဒီထက် string တစ်ကြောင်းလောက် Python has saved the built-in data type Python မှာ built-in data type တွေအများကြီးရှိပါတယ်ဆိုတော့ဒီထက်ထည့်ရှိcontrol v ဟုတ်နော်နောက်ဒီ double quotation ကိုလည်းထည့်မယ် control v ဒီနှစ်ခုကတော့ထူးခြားပါမယ် single ရေး double ရေး sequence ထူးခြားမရှိဘူးကြိုက်သလိုရေးကိုလက်ကျင့်ရတယ်ဒါပေမဲ့တစ်မျိုးတည်းတော့ပုံသေးတော့ဟိုနောက်မှာ single ကိုလိုက်ဒီနောက်မှာ double ကိုလိုက်တော့မရ Okay ဒီနှစ်ခုမှာထူးခြားမရှိဒီကောက်မှာထူးခြားချက်ရှိအမှန်တကယ်ဒီနှစ်ခုဒီကျွန်တော်ဒီကောက်နှစ်ကြောင်းခွဲခြင်းတယ်ဟုတ်လား Python က save တဲ့ built-in data တွေအောက်ချခြင်းတယ်ချကြည့်လိုက်ရလားမရအောင်သူတီးသေးလားမသိတော့ဒီမှာအယောင်တန်းပြောင်းသွား string ရဲလို့မဟုတ်ဒီချိန်သွား run ကြည့်လိုက် error တက်မယ် Okay နော်အဲဒါကျွန်တော်ပြန်ဖြတ် double မှာလည်းအတူတူပဲဒီကောင်ကိုနှစ်ကြောင်းခွဲခြင်းလို့ရလားမရဘူး Okay triple မှာကြတော့ကိုကြိုက်သလို under တွေချကိုကြိုက်သလိုထားဟုတ်ပြီနော်အဲ့ဒီအတိုင်းပဲသူဒီဘာလုပ်မလဲသွားလိုက်မယ်ကြည့်မယ်အဲ့ကောင်ဒီ divide လုံးကျွန်တော်သွားလိုက်မယ်ဒီ divide လုံးနော်ဒီထဲကစာကြောင်းလေးတစ်ကြောင်းလုံး copy ယူလိုက်မယ် triple quotation control v ပုံမှန်တော့သူဒီတစ်ကြောင်းနဲ့ပြေးနေတယ် Okay uses the language operator built-in data type Okay ဒါတွေ under ခေါ်မယ်such as integer ဒါတွေလည်း under ခေါ်မယ်ဒါဆိုဘယ်နှကြောင်းဖြစ်တာ multi line string တွေဘာလုပ်လို့ရလဲဖန်တီးလို့ရဒီ under ကြိုက်တယ်လို့ခေါ်ဒီကြားထဲမှာကျွန်တော်တို့ကြိုက်တဲ့ data type တွေဝင်ဒါဆိုဘယ်နှကြောင်းတော့တစ်ကြောင်းနှစ်ကြောင်းသုံးကြောင်းလေးကြောင်းငါးကြောင်း6ကြောင်းတော့ရှိတယ်သူ string အနေနဲ့တည်တယ် Okay မနော်ဟုတ်ပြီနော်ဒါဒီ triple quotation ရဲ့စွမ်းဆောင်ရည်ပဲအဲ့ဆိုရင်တော့ string ရဲ့အခြေခံဒီလိုလောက်တာကိုဘာလို့ခေါ်လဲ literal လို့ခေါ်တယ် literal သင်ခန်းစာလည်းကျွန်တော်လာအောင်လောလောဆယ်ကျွန်တော် string data type ကိုမိတ်ဆက်ပေး Okay ကဲတည်တာတော့ကျွန်တော်ရရင်ထုတ်လိုက်မယ် print PR နဲ့ built-in function နဲ့ -str ဟုတ်ပြီဒါပြန်မရိုက်တော့ကျွန်တော် copy ကူးလိုက်တော့မယ် control c ဒီနားမှာပြင်ဆင်တာလေးရှိတယ်ပြင်ပြမယ် control v ဒီမှာလည်းကျွန်တော်တို့ my string ကိုပဲပြန်ထုတ်မယ် control v ကဲဟုတ်လား triple quotation နဲ့ double quotation နဲ့ဘာကွာလဲဆိုတော့ run မယ်မ run ခင်ကျွန်တော် save လိုက်မှာတက်ရဲ့ sorry open နေတော့ဖွင့်မိနေတယ် file 6ဟုတ်လား save ကျွန်တော် Python record exercise ထဲပဲကျွန်တော် save လိုက်မယ်005 str လို့ပေးလိုက်မယ်နော် str လို့ဒါ intro လောက်ပဲရှိသေးတယ်ဒီထက်နည်းနေတာလေ string handle လေးပိုင်းနေလာရအောင်ပဲ Okay ကဲ run ကြည့်မယ် run module ဒီလိုကြည့်လို့လည်းမလာတွေ့လားဟုတ်ပြီလားစက်တိုက်ကြည့်ကြတယ်မှန်တယ်လေဟုတ်တယ်လေအဆင်ပြေနေတာဒါဒီတိုင်းပဲကဲဒီနောက်ပဲတော့နည်းနည်းလေးကြည့်ကောင်းတော့တကြောင်းချားနေတယ်ဆိုဒီနောက်လေးကို backslash n ထားလိုက်ဒီနောက်ပါလဲ backslash n ဟုတ်လား backslash n ဟောအပြင်နှစ်ကြောင်းလောက်ကိုချလိုက်ရှင်းထွက်တော့ backslash n ဒါဘယ်နှကြောင်းခေါ်တာနော်နှစ်ကြောင်းခေါ်လိုက်ဒီထက်ကိုလည်း n နှစ်ကြောင်းလောက်ခေါ်လိုက် backslash n ဆိုတာလေးကအဓိပ္ပာယ်တစ်မျိုးရှိနေလိမ့်မယ် Okay မနော် Okay control s ပြန် save run module
အိုးတွေ့လားချားသွားပြီပိုင်းသူက building data တယ်ဒါကြီးကြနေနေချားလို့မှာဟုတ်နော်တကြောင်ပဲထားလိုက် okay အဓိကကျွန်တော်ဒါဒီအကြောင်းတွေပြောချင်တာမပါဘူးဒီလိုလေး stream မှာ handling တွေလုပ်လို့ရတယ်အများကြီးရှိပါသေးတယ်ဒီထက်လုပ်လို့ရတာတွေအများကြီးရှိပါသေးတယ် control s ပြန် run မယ် run module okay တွေ့လားပိုင်းသူက save building data တိုင်းဒါ single quotation double quotation triple quotation တို့ရဲ့ထူးခြားချက်ကြိုက်သလို multi line string တွေပါလုပ်လို့ရတယ်ရေးလို့ရတယ် okay မနော် okay thank you ပြကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာကျွန်တော် list နဲ့ triple နဲ့ကြောင်းမိတ်ဆက်ပေးအောင် okay မနော် okay thank you ပြ